kenyani cha tisa tamado tisa tiya hoya me bagaya ro tisa tiya so tisa tiya li mahoja te kin tisa pa shin phit daw mu de phaya myat so a namo tatta thong ji phin nya pya pya yut so pi lo dhamma tapin ko sa di pi lo phon le cha ya au namo ကိုကြီးအပြစ်ဒီမများဘူးလားမများပါဘူးအဲ့ဒီအပြစ်ကိုဘုန်းတော်တခြားလားဝိဇ္ဇာဝိဇ္ဇာပါဗျာအပြစ်မမြင်တာဝိဇ္ဇာကပုံထားလို့တော့ခန္ဓာကိုယ်ကြီးအပြစ်ဒီမများဘူးလားမများပါဘူးအေးအဲ့ဒီအပြစ်ကိုအပြစ်လို့မမြင်တာဟုတ်လားမြင်အောင်ထင်အောင်မကြည့်အောင်လားကြည့်အောင်အဲ့တော့ခန္ဓာကိုယ်ကြီးကအပြစ်ဆိုဥစ္စာတဏှာကြီးတော့ဟောတာဆိုသူ့ကိုဝိဇ္ဇာကချက်ဟောလို့မရဘူး
တို့ယောဂီသတော်စင်တွေကဟောဒုက္ခနာကိုကြီးက32ခုတာတာအကုန်လုံးထိုးထိုးတွင်တွင်ကြည့်အပြစ်တွေကြီးပဲလို့ဒီလိုမြင်ကောင်းတာလည်းရှိတယ်ရှိပါဘူးခင်ဗျာအဲဒါကတစ်ချက်နောက်တစ်ချက်ကျဝိသဒုက္ခသမှုပံမောတဲ့ခန္ဓာကိုကြီးကဘာနဲ့လာတဲ့ံတူတယ်လဲဆိုအစိုက်နဲ့တူတယ်တဲ့ဘာနဲ့တူလဲအစိုက်နဲ့တူပါခင်ဗျာကဲခန္ဓာကိုယ်ကြီးအစိမ့်နဲ့တူတဲ့ခန္ဓာကိုယ်ကြီးကိုမခင်ဘူးလားခင်ပါပါခင်ဗျာရိုးရိုးလေးပဲဘာလို့ခင်တာသိဖို့ခင်တာတို့ယောဂီတွေဘာလို့ခင်တာသိဖို့ခင်တာပါဟောဗျာအစိမ့်ရေကိုတော့မသိဘူးလားသိပါခင်ဗျာခန္ဓာကြီးကဘာနဲ့တူလဲအစိမ့်နဲ့ခင်ပါဒါခန္ဓာကိုယ်ကြီးကိုခင်တဲ့ပုဂ္ဂိုလ်ကဘာလို့ခုခင်တာသိဖို့ခင်တာစိတ်ရေတွေတော့ပြီးတော့သိရမှာလေဒါအဲ့ဒီသိမှာကြီးကိုသိရောသိရရှင်းရှင်းလေးပဲမသိလို့အဲ့စိတ်ရေကိုတောက်နေရတာအဲ့တော့ခန္ဓာကိုယ်ကြီးရဲ့တခြားနဲ့တူတာလားအစိတ်နဲ့တူတာလားအစိတ်နဲ့တူပါဘူးအဲ့တော့ဆိုရင်ခန္ဓာကိုယ်ကြီးကိုခင်တာကတခြားလားသိဖို့ကခင်တာသိဖို့ကခင်တာ Okay နောက်တစ်ချက်ကြပါလေအာဝါသောအာဝါသောတပ္ပရောဂံဣမကယေခန္ဓာကိုယ်ကြီးဟာတဲ့တပ္ပရောဂံ၌ယောဂယောဂတဲ့တို့ရဲ့အဝါတော်တဲခိုရာတဲခိုကကြီးနဲ့လေတူတယ်တကယ်ခန္ဓာကိုယ်ကြီးရာတဲခိုကကြီးနဲ့မတူဘူးလားတူပါရဲ့ခင်ဗျာမျက်စိရပ်ပေါ်မှာတဲခိုက၅လုံးရှိတယ်မြင်ခန္ဓာ၅မျိုးလေတူပါပါခင်ဗျာနားရပ်ပေါ်မှာတခြားက၅လုံးပါပါခင်ဗျာနှာခေါင်းရပ်ွယ်ပါပါခင်ဗျာရှာရပ်ွယ်ပါပါခင်ဗျာကိုယ်ရပ်ွယ်ပါပါခင်ဗျာစိတ်ရပ်ွယ်ပါပါခင်ဗျာကဲ၅ချောင်းလေးတော့ဆယ်ပါအမလီတဲကိုကလုံးပေါင်းဘလောက်လို့30ပဲဘဇူရီလာတဲတယ်ဆိုယောဂာတဲ့ဧည့်သည်ဒီလာတဲတာဒီမများဘူးလားများပါတယ်ဗျာအဲ့ဒါကိုမသိတော့ဒီဧည့်သည်တွေကိုမျော်ရမမျော်ဘူးလားဧည့်သည်မလာရင်တဲကိုကပိတ်ရမှာဟုတ်ဟုတ်တယ်မလားမျက်စိရက်ကွက်မှာလည်းပဲယောဂာလေးမျက်စိချိန်တာလို့မျက်စိနာတာလို့မျက်စိမုံတာလို့မရှိဘူးလားရှိပါတယ်အော်မျက်စိရောက်ပေါ်မှာမျက်စိစေးကိုလားတာလေဧည့်သည်တွေဧည့်သည်တွေယောဂသည်တွေဟုတ်တယ်မလားအဲ့တော့ကိုယ်ခန္ဓာကိုယ်ကြီးကတဲကိုယ်ကံကြီးနဲ့တူတယ်လို့ဒီလိုအချင်းချင်းလေးပဲမှတ်တာဟုတ်တယ်မလားတရားကိုမဟုတ်သေးဘူးစကားမလေးရောက်တယ်နော်အဲ့တော့၃ချက်ပေါ့ဘယ်နှချက်တော့၃ချက်ပါ၃ချက်ဆိုနံပါတ်၄ဘာနဲ့တူပါလေအပြည့်များတဲ့ခန္ဓာကိုယ်ကြီးနံပါတ်၄ကဘာများတဲ့ခန္ဓာကိုယ်ကြီးကဲနံပါတ်1ကအစိတ်တုံးနဲ့တူတဲ့ခန္ဓာဘာနဲ့တူတဲ့ခန္ဓာစိတ်တုံးနဲ့တူတဲ့ခန္ဓာကဲနံပါတ်3ကတဲကိုကန်းနဲ့တူတဲ့ခန္ဓာအဲ့တော့နာကတခြားနာမလားတရားနာတရားနာပါဘုရားဒုံလေးတည်းကြီးနာကတရားဉာဏ်ကြီးနဲ့ခန္ဓာကလိုက်တော့ဒီဟောချက်တွေကိုမှတ်เสียလို့သိလားတခြားနဲ့ထည့်ရမလားဥုံတော်တည်းထည့်ရမလားဥုံတော်တည်းထည့်သွားအဲ့တော့အဲ့ဒီအပြစ်တွေအဲ့ဒီတဲကိုကနဲ့တူတဲ့ခန္ဓာကိုယ်ကြီးရဲ့အပေါ်မှာတခြားကမလားညာလေးနဲ့ကတ်ညာလေးနဲ့ကတ်ညာလေးနဲ့ကတ်တော့တွဲလာပြီဆိုဘယ်လိုများတွဲကြသလဲဥပမာဥပမေးရလေးနဲ့တွဲမကြည့်ရမလားကြည့်ရမလားကြည့်ရပါပါဘုရားရသော်ဘုရားကဒီနေ့ချင်းလွင်မြစ်ဆိုတာရှိလားရှိတယ်နော်ဦးဇင်းတို့ရဲ့ရွာပေးဆိုရင်တော့တရားဝင်မြစ်ဗာမြစ်ပါလေတရားဝင်မြစ်ပါအေးချာတိတ်တူတဘောနဲ့တဘောတခန္ဓာနဲ့တခန္ဓာကိုတွေးရမှာเนาะအဲ့တော့ချင်းမင်းမြင်ပါရေတွေတွန်းတွန်းစီးမှလို့လားစီးပါတယ်ဗျာ။အော်စီးလာတော့တုံးနေလည်းမျောတာပဲတိုက်တီးလည်းမျောတာပဲမမျောဘူးလားမျောပါတယ်ဗျာ။အေးရုပ်ရင်းမြေကလည်းမစီးစင်းဘူးလားစီးစင်းပါတယ်ဗျာ။တုံးနေလည်းမျောတာပဲဝါးနေလည်းမျောတာပဲမိုက်နေလည်းမျောတာပဲဒီနေရာလေးကိုတို့ရောက်နေသောစီးဒီနားကနေတရားနာရပဲညာလေးနဲ့တွဲโอ้ชิมมิ่มาမျောလာတဲ့တုံလေးလိမ့်ငါလိမ့်ငါနဲ့ပေါ်လောပေါ်လောနဲ့မမျောဘူးလားမျောပါတယ်ဧရာဝတီမြင့်မှာလည်းပေါ်လောပေါ်လောနဲ့တုံလေးမျောလာတာမမျောဘူးလားမျောပါတယ်ဧရာဝတီနဲ့ချင်းတွဲဗျာမဝေးဘူးလားဝေးပါတယ်ကိုဘက်ကမျောလာတဲ့တုံနဲ့ဒီဘက်ကမျောလာတဲ့တုံသူ့တို့သူ့တို့ချင်းသိကြရဲ့လားမသိပါဘူးဗျာတွေ့ရလိမ့်မယ်လို့လေမထင်ဘူးမှန်တော့လေးတိုင်းရင်ဒါပေမဲ့လူကလည်းမဆဲမဆွေးလည်းမဆွေးဘူးဆိုရင်ဧရာဝတီကမျောလာတဲ့တုံးကလည်းဘောလောဘောလောနဲ့တခြားရောက်မလားဟိုမာသမုတ်တယ်ရောက်မလားမှန်ပါပါဘုရားကိုချင်းတို့ကမျောလာတဲ့တုံးကလည်းလူမဆဲဘူးဆိုရင်မဆွေးဘူးဆိုရင်ဘောလောဘောလောနဲ့ဘယ်လိုရောက်မလားမှန်ပါပါဘုရားရောက်ပါပါခင်ဗျာ
အဲ့ဒီသမုတ်တွေကသူ့နဲ့ကိုယ်နဲ့မတိတဲ့တုံးနဲ့တုံးဟာဘဇူကတွဲပြီးတည်းလေဆိုတောင်လေးလေးများတက်လိုက်ရောက်မကတ်ဘူးလားမှန်ပါတယ်ရောက်လေးလေးများတက်လိုက်တောင်မကတ်ဘူးလားမှန်ပါတယ်ခင်ဗျာတိချာတွင်းတော့အဲ့ဒီတုံးဥပမာလေးကိုခန္ဓာလေးနဲ့တွဲကြည့်ဟုတ်တယ်မလားနောက်လေးလေးတိုက်တော့ရှေ့ကအဲ့ဒီတုံးလေးနှစ်ခုဟာလေးချောင်းတွဲသွားကြတယ်တဲ့မတွဲဘူးလားတွဲပါတယ်ခင်ဗျာစဉ်းစားပါဗျာတုံးနဲ့တုံးကဘုရားကြောင့်တွဲတော့တွဲပါပါပါကဲတွဲမှတော့အဲ့ဒီတုံးနဲ့တုံးကွဲဖို့အကြဘုရားပြန်ကွဲမှာလေးပါပါပါကွဲနေတော့မြောက်လေးလေးကတိုက်လိုက်လို့တော့တုံးနဲ့တုံးမကွဲဘူးလားဗျာအဲ့ဒီရေးတော့ဘုပဲရှင်းလားအဲ့ဒီရေးတော့ဘုပဲမိသားစုတိုက်ညုံလေးဗျာရောက်လာလိုက်ကြတာတာလေးရဲ့ဘေးရလာမှမသိဘယ်ကိုသွားမှမသိဟုတ်တယ်မလားအဲ့တော့ရက်ကန်းသမားလေးဖြစ်ထုတ်တယ်လို့ပေါ့ချက်သမီးရေတင်ပေကလာလာလေမသိပါဖေရဖေရကမမေးဘူးလားဖေရကတော့သိတာပေါ့တတ္တဝါတွေကိုသိစေခြင်းအကျိုးကဟောရတယ်ဟုတ်ပါပါဘုရားအဲ့တော့ဖေရကမသိပါဖေရဘယ်ကိုသွားမှလဲဆိုမသိပါဖေရဟုတ်တယ်မလားဟုတ်ပါပါဘုရားမသိဘူးလားဆိုတော့သိပါလေတကယ်သိသလားဆိုတော့မသိပါဘူးတဲ့မိသားစုလေးတွေလေဟုတ်တယ်မလားလောကကြီးတော့အဲ့ဒီအတွေးကဘာလေးချက်ချက်ပြီးတော့မတွေးတတ်ရင်တော့ချက်ဖေးဖေးလေးချက်မေးမေးလေးသမီးလေးနဲ့အမလေးတွေ့ကပ်ပြီးတော့ချက်နေလိုက်ကြတာဟုတ်တယ်မလားကိုယ်ကလည်းဖေးရတာမှမသိကိုယ်ကလည်းဖေးလို့တော့မှမသိသူကလည်းဖေးရတာမှမသိဖေးလို့တော့မှမသိသားလည်းမသိသမီးလည်းမသိမလေးဘူးလားဗျာဒါဝင်သိမသိပေမဲ့ဘဝဇက်ခုံပေါ်တော့ပရိသတ်ရဲ့အိမ်လေးတိမ်ပေါ်မှာတော့အတူရှင်ရွက်ပြီးတော့မနေရဘူးလားမနေပါဘူးခင်ဗျာကိုခေါ်လို့လာတာမဟုတ်ဘူးနော်ကံတရားကပရိသတ်ကြီးပို့ပေးလိုက်တာတချို့ကငရေကလာမယ်လူဘဝဇက်ကူမရဘူးလားတချို့ကလက်ပြရလာတယ်လူဘဝဇက်ကူမရဘူးလားဘယ်တချို့ကပြိတ္တာကလာတယ်တချို့ကသိစ္ဆာကလာတယ်လာခြင်းမတူကြဘူးဒါပေမဲ့သူအကြောင်းအကျိုးလေးတွေကသူအကြောင်းတရားလေးတွေကောင်းလာတော့ဒီဘဝကိုလာဆုံးတာလေဘဇုဆုံးလေးလားကံတရားကဆုံးလေးလားဘဇုဘဇုမပြင်မပြောနဲ့ကံတရားကမင်းသွားလိုက်ဩဘယ်အိမ်မှာဘလို့နံပါတ်လေးနဲ့သွားပြီးတော့နေလိုက်အောင်ဆိုဆုံးလိုက်ကြပြီဗျာဘဇုကတွဲပြီးတယ်ကံတရားကတွဲချသွေးတော့ကံတရားကတော့ကြည့်လို့ပေါက်ပေးလိုက်တာပဲအဲ့ဒီကံတရားကတို့ကိုပြန်ခွဲဖို့မယ်မဟုတ်လားကဲဦးစင်းဆိုရင်ဒီတုံညကဓမ္မရေးသားရဲ့ကိုတရားဟောရလိမ့်မယ်လို့များထင်ထားသလားဗျာသိလို့မထားဘူးညော်လေမထားဘူးဒါပေမဲ့ဘိသက်ကြီးအကြောင်းရှိလို့အကျိုးရှိလာတာတော့အကြောင်းအကျိုးကဖြစ်လာတာဟုတ်ပါဘူးဟာဒီခရီးတော်မဲတော်လေးနဲ့တွေ့ရလိမ့်မယ်လို့များထင်တော့မထားဘူးမိုင်းလာလေးတိုင်းဒါကဥစ္စာကင်းပြီလေရောက်သွားတော့ဖန်အံမြုပ်စိတ်တဒုက္ခရိတ်တာကြီးဘုလုံးပြောမစိကိုရဲ့တဘာခကြီးပဲကင်းပြီလေဆိုတာဘလို့သွားမှန်းတော့မသိဘူးဒါပေမဲ့အချောင်းအချိုးလေးဆိုင်တော့အဲ့စိတ်တဒုက္ခရိတ်တာကိုတရားပြကိုရပြီဆိုမရောက်ဘူးတဲ့နေရာဆိုတော့မပြောမှလားပြောရမှာကိုရောက်တော့မိများမိနဲ့သွားတွေ့လေဘာများမိနဲ့သွားတွေ့လေမိများမိနဲ့သွေးကြအဲ့တော့အမေများနဲ့တွေ့တော့ဦးစင်းလည်းတရားဟောရင်လည်းမေငတ်နေတဲ့ဘုန်းကြီးဆိုတော့အမေနဲ့တွေ့ခဲ့တယ်ဗျာမတွေ့တာတွေ့တာယောဂီဘုန်းဗျာတရားတော့ရှိတာဝိုင်းပြီးတော့ကံထပ်ပြီးတာအဲ့တော့ကံထပ်လို့ဝမ်းတာတာမဟုတ်ဘူးကိုယောဂီတွေမမျော်လင့်တဲ့နေရာကြီးရောက်သွားပြီးတော့မမျော်လင့်တဲ့အမေတွေနဲ့လာတွေ့တာအဲ့ဒါကတွေ့ကြည့်လို့တွေ့ရတာလားအကြောင်းရှိလို့အကျိုးဖြစ်သွားတာအဲ့ဒါဦးစင်းကတော့ဩကိုရဲ့ဒီဘဝဆက်ဆက်ခန္ဓာဆက်ကလုတ်ခရတဲ့ကံတရားတွေကဒီထဲဒီထဲမှာကိုယ်ဝေဖြစ်လိုက်တဲ့ပုံကိုယ်ကြီးပါနေတာကိုကိုယ်ကလုတ်တာလားကံတရားကတွဲပြီးတာလားအာရှင်မရဲ့ကိမ့်ပြီနဲ့တော့စိတ်တုကကြောင်းတတ်ရှင်မရဲ့ခမီးတော်မဲတော်ကြီးတွေ့ရလေဦးမယ်သွားပြီးအောင်သွားဆိုတော့ဟောချစ်လိုက်ကြတာပြောပါနဲ့ချစ်တော့သစ္စာဓမ္မသဘေနဲ့သစ္စာအလုတ်တရားနဲ့တွေ့ကြရတာဗျာအားရစမကောင်းလားဒါပေမဲ့ပရိသတ်ကြီးအကြောင်းရှိလို့တွေးကြရပေမဲ့ဟောဘဇူကပေါင်းနေတာလို့ကံတရားကပေါင်းနေတာဟောဒီနေ့သူနဲ့ကိုယ်နဲ့မဝေးဘူးလားဝေးပါဘူးအဲ့ဒါဘဇူကပြန်ခွဲဒါကလောကဇက်ခုံပဲရှိသေးတယ်တန်ត្រာဇက်ခုံကဒီတဲ့ဒီတဲ့ဘလုံးများဝေးကြအောင်မယ်ဆိုတာမတွေ့ရမှလားတွေ့ရမရပါဘူး
်ကဲတော့ခပြီးတော့မေတော်လေးခုမတွေ့ကြဘူးလားတွေ့ရပါဘူးလောကကြီးနေတဲ့တော့ဒီမှာကံဆက်ဆက်ရဲ့အလိုကြဟာရှင်မယရှင်မယဘောဆက်ဆက်ခန္ဓာဆက်ဆက်ကတွေ့ဘူးကြုံဘူးရအဲ့မစောတကစောမတည်းလေပါတာပဲရတကရမတည်းလေပါတာပဲအဖေးအမေးမတော်ဘူးတဲ့လူများရှိလို့လားရှိပါဘူးမသိလို့နော်ဘောဆက်ဆက်ကအဖေးမေးကဒီနေ့ပါရပါဦးမှာဥစ္စာလို့ရှိလို့ဖေကားကတော့ကာရဏဆိုအကြောင်းရှိလာရင်အကျိုးကဖြစ်တာဘုမလေးနော်မာတို့မာကပ်ပိနာတို့အတူပြုဖို့ရင်အတူတွေ့တာပဲဟုတ်တယ်မလားဒါဝိသီဝမ်းသာဆရာကောင်းတာကတို့ခရီးတော်ဝေတော်တင်တဲ့အတိတ်တန်တရာတစ်ခုကဘလို့ပုံနဲ့လာခဲ့တယ်လေဆိုဒီတရားပုံရင်းနဲ့လာခဲ့တာမှန်လားအခုအခုဆိုလုံးတဲ့ဘွဲမဟုတ်ဘူးဟုတ်တယ်မလားအတိတ်တုန်းကလည်းဒီလိုသစ္စာတရားတွေအတူပဲဟုတ်တယ်မလားဦးဇင်းကနားတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ပဲတို့ခရီးတော်ဝေတော်တင်ကဟောတဲ့ပုဂ္ဂိုလ်ဖြစ်ခြင်းဖြစ်ပဲကတိညုံတော်ဤကရဝိတိယာဂျေဇုရှိရင်တော့အပြန်လာဂျေဇုဆက်စပြဲပဲဟုတ်တယ်မလားအဲဒီကြောပြန်လာပဲဦးစင်းတို့ကဟောပြန်ပြီးတော့ဂျေဇုဆက်ရပြီအဲ့ဒီတရားလေးကိုဂျေဇုကိုဟောခဲ့တာဒီထဲမှာပါတယ်တော့ဟောဒီကြောပြန်ပြီးတော့ဂျေဇုဆက်တာအဲ့ဒါကတိညုံတော်ဤကရဝိတိဂျေဇုများရှိလာရင်ဂျေဇုသိပြီးတော့ဂျေဇုဆက်ကြတော့တဲ့အဲ့ဒါကိုတပ်ဖို့ဒိသလို့ပြောင်းပြောင်းလာတော့အဲ့ဒီစကားကိုတာတာတွဲလာရင်ခွဲတာပြောတာအဲ့တော့ဘယ်ကလာတယ်ဆိုတာမသိပါဘူးဘယ်လိုသွားကြပါလဲသိရလားမသိပါဘူးဗျာမသိဘူးလားဆိုတော့သိပါလေအဲ့တော့ဘယ်ကလာတာလို့ဆိုတော့ဘေဘုံဘေဌာနကဒုညတတွေလာခဲ့ကြတယ်ဆိုတာတို့ယောဂီသူတော်စင်တွေသိကြပါဗျာသိပါဘူးဗျာကဲဒီဘဝကနေကျေတော့ခင်ဗျားတို့ဘယ်လိုသွားကြပါလဲသွားရမယ့်ဘုံ၅ဌာနရှိရဲ့ငရဲဘုံသွားမယ်သိဇံဘုံပြိတ္တောင်ဒါကတဘုံထားလိုက်တော့လူပုံနဲ့ပုံပြမပုံနိဗ္ဗာန်ပုံဆိုဘုံလေးငါးပုံမှန်ပါဒီထဲမှာအတူရှင်တွဲပြီးတော့တရားအားထုတ်နေပေမဲ့သွားတဲ့ဘုံကတော့မတူဘူးနော်မှန်လားဒါကလည်းတခြားနဲ့တွေ့ရပါလားဓမ္မဖြစ်စင်နဲ့တွေ့ရပါဓမ္မဖြစ်စင်နဲ့တွေ့ရပါအေးကြောက်ကောက်အောင်လုပ်ဖို့လိုတယ်အဲ့တော့ဘယ်လိုသွားမသိတော့မသိဘူးလားဆိုသိပါလေဘယ်နေ့တဲ့သိမယ်ဆိုတာတော့မသိဘူးလားသိပါတယ်သိချာတယ်နော်ခန္ဓာကြီးသိမယ်ဆိုတာလည်းတိုက်ကြည့်ရဲ့တကယ်သိသလားဆိုတော့မသိဘူးဗျာတော့ဘေနေဘေရဲ့ဘေချင်းဘေယောဂာနဲ့သိမယ်ဆိုတော့သိလားမသိပါဘူးမသိတဲ့ဘဝဗျာကဲ꿰ကြပြီမိသားစုတွေ꿰ကြပြီလောကကြီး꿰ပြီအဖေမိနဲ့꿰ပြီညာတိတိနဲ့꿰ပြီဆရာတော်ဆရာကောင်းကမကောင်းတွေနဲ့တွေ့ပြီဘဝဇက်ကုန်ကြီးကြီးလိုက်ကြပျော်လိုက်ကြအိတ်လိုက်ကြစားလိုက်ကြနဲ့ဟော꿰မနေတာ꿰နေပါဗျာအเจ้าတွေကောင်းနေတော့꿰နေတာဥစ္စာတွေးတယ်အဲ့ဒီတွေးရတယ်နောက်နေ့ငါဘာလုပ်လိုက်မယ်ဆိုတဲ့အတွေးလေနောက်နေ့ပြန်ကြွားတွေးနေနောက်နေ့မရဘူးဒီချာကြွားပါဖြစ်မှမသိဘူးဒါမသိအတွေးကတော့မရှိရပါလားရှိရပါဘူးဟိုမဖြစ်မှမဖြစ်ရရောက်ပဲစိတ်ကူတော့ရှိရတာပဲတချို့စိတ်ကူထားပြီးတော့မရောက်တယ်အများကြီးပဲနော်အဲ့တော့ကိုကတွေးရမှာကနောက်နေ့ကိုဘာလုပ်မယ်ဆိုပေမဲ့အဲ့ဒီရက်ပေါင်းဒီလဘောင်းလေးကြီးရဲ့ရှားမှာငါကံတရားကဘလို့များငါကိုဇက်သိဥမလဲဆိုတာပရိသတ်ကြီးတခြားနဲ့ကြည့်ရမှာလားတန်ဝေကဖြစ်နေရမှာလားအဲ့ဒီတန်ဝေကဖြစ်ဘယ်ရကြောက်နေမှာနော်ကြောက်ရင်အဲ့ဒီပုဂ္ဂိုလ်ကပမာမမေ့ဘူးဟုတ်တယ်မလားဂျေတံမလိုင်းအိမ်မှာကတရားအထုတ်မယ်ကွာတော့လေကောင်းတဲ့စိတ်လေးနဲ့သွားမယ်ပြောတော့လေကောင်းတဲ့စကားလုံးလေးတွေသုံးမယ်မနှောမနှကြံလာလေးရလေကောင်းတာလေးကြံမယ်သူ့မှာကအချိန်ကမရှိဘူးလေ။ဘယ်နည်းပြကံငါ့ကိုကြာလောင်လဲဆိုကံတရားတော့သိတာဘော။ကံတရားမသိဘူးလား။သိပါရဲ့ခင်ဗျာ။ဟာဒီနေ့ပြုံးကြပြောကြရွှင်ကြပြုံးကြပြောကြရွှင်ကြဒါပေမဲ့မောင်မင်းကမင်းပြုံးနေတဲ့မင်းတော့တဲလောင်နေတော့မင်းဒီလောကကြီးရဲ့ထွဲမဲ့ကောင်းလို့ကံတရားတော့မသိဘူးလား။သိပါရဲ့ခင်ဗျာ။ဒါပေမဲ့ပုတ္တုစေတီကတော့ဘယ်သိမလဲ။သိများသိလို့တော့ဘယ်ပြောမလဲ။မိုက်လာမသိလို့ပျော်ကျူးနေကြတာလေဖြစ်ဝဖြစ်ရောင်ရဟုတ်တယ်မလားအဲ့တော့တွဲလာတာကတခြားကတွဲတာလားကံကတွဲတာလားဒါကြောင့်ဒီမှာသိတယ်ဘယ်နည်းဒီမှာမသိတဲ့ခန္ဓာတရားအတွက်ကိုပြိဿယမိများမိနေကောင်းပါမလားဗျာအဲ့တော့ကံတရားကတော့တွဲပြီးကံတရားကပဲခွဲကြတော့မယ်ဟုတ်တယ်မလားအဲ့ဒီလိုခွဲရင်တော့ပရိသတ်ကြီးတောကပရိသေဝမဖြစ်နဲ့တော့အဲ့ဒါကလွမ်းမြဲကြီးဒီဒုက္ခပြီးမဲ့မြဲကြီးဒီဒုက္ခမြတ်ပြီးရလားမပြီးဘူးဒါကြောင့်ဘုရားကဇေလုံးကျောင်းတိုက်ထဲမှာခြေသားတို့လောကမှာ
ဒီကံနဲ့ထိုက်တန်တဲ့လူတစုကိုဘုရားကဒါနအကြောင်းဟောတယ်သီလအကြောင်းဟောတယ်ဘာဝနာအကြောင်းဟောတယ်အပါရမီကြီးပြည့်လာတဲ့ပုဂ္ဂိုလ်တော့သစ္စာတရားဟောတယ်ဒီပုဂ္ဂိုလ်တော့ဒီဘဝနိဗ္ဗာန်ရောက်မှဆိုနိဗ္ဗာန်ရောက်ကြောင်းတရားပဲဟောတယ်ဒီပုဂ္ဂိုလ်ကနိဗ္ဗာန်နဲ့မထိုက်သေးဘူးဆိုရင်တော့လူကြောင်းနတ်ကြောင်းမဟောမှာပေါ့ဟုတ်တယ်မလားလုံးဝဟောမရတဲ့ပုဂ္ဂိုလ်တော့ဘယ်အပယ်သွားလိုက်ဟောဒီလိုမှမဟုတ်လားချွတ်မရတာလေအဲ့တော့ချွတ်မရတဲ့ဘဝမျိုးလားချွတ်ရတဲ့ဘဝမျိုးလားဒါကလည်းစဉ်းစားကဲမကြခင်ခီးဆက်မှာမလားအဲ့တော့မြတ်စွာဘုရားဇေတုံကျောင်းတိုက်ကြီးတယ်တရင်သောနေတော့အညတရဗျမနာကာမအညတရဆိုတာမထင်ရှားတဲ့ဗျမနာဆိုပုံနာပေါ့ဗျာကာမဆိုရွာပေါ့မထင်ရှားတဲ့ရွာလေးတင်ရွာဘာရွာလေးလဲဆိုပုံနာရွာလေးပြောဘာရွာလေးလို့ပုံနာရွာကေပုံရရော်လေးကိုမြတ်စွာဘုရားကဇေတုံကျောင်းတိုက်ခဲသတင်းသုံးနေတော့ဖယံဘာလီလုပ်နေတာလေဆိုတော့သာသနာပြည့်နေပါလေဘာလုပ်နေရတော့သာသနာပြည့်ပါလေသာသနာမြမစရိယာမေကမြမစရိယာသာသနာရဲ့အကျင့်တွေကိုဖယံဟောနေတယ်အဲ့ဒီအကျင့်တွေကဘာအကျင့်တွေလဲဆိုတော့နိဗ္ဗာန်ရောက်ကြောင်းအကျင့်တွေဖယံသာသနာပြည့်နေတဲ့အကျင့်အဲ့ဒီဗျမနာအညတရယမနကာမဆိုတဲ့မထင်ရှားတဲ့ပုံနာရွာလေးဆိုတော့ပြိတ္တရေတောစင်တဲ့ဘုရားပေါ့ပါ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 လေးပါလေးအာရကုံမျိုးကြီးလို့ဆိုရင်တော့ထင်ရှားတယ်လေဟိုဟာကမကြမ်းဘူးလေရွာလေးတခြားရွာလားပုံနာရွာပုံနာရွာပါဗျာအဲ့ဒီပုံနာရွာလေးကိုဥမအင်ဂျင်60ရှိမယ်ဆိုမိသားစုစုလိုက်စုလိုက်ကလေးတွေမရှိဘူးလားရှိပါတယ်ဗျာရှိလိုက်တော့မိဘနှစ်ပါးကသားသမီးတွေဝေးပွားတော့မိသားစုတိုက်မြုံလေးနေတယ်လေအဲ့ဒီချိန်လေးကိုစကူပုံပေါ်ကြည့်ရဟုတ်လားမလားအဲ့ဒီရွာမှာအဲ့ဒီပုံနာကြီးနဲ့ပုံနာကြီးကတော်တို့ကတနေ့သူတို့ရေးလိုက်ပြီးကြသမီးယန္တနာလေးလောကထဲကိုရောက်ပါပါရောက်လာတော့အဲ့ဒီမျက်နှာလေးကဘာလေးနဲ့ဓာတ္တရံတူတယ်ဆိုတော့လာလေးနဲ့တူလို့သူ့ကိုနာမည်ပေးတယ်မတ်စန္ဒာတဲ့ဘာပါလေးမတ်စန္ဒာပါဗျာတမတ်စန္ဒာဆိုလာနဲ့မတူဘူးလားတူပါတယ်ဗျာအဲ့တော့ဘာကူနာမပြင်းရနေတဲ့ပေးထားတယ်လို့အင်းများမှုကိုဆောင်တဲ့အနေနဲ့ပေးထားတာတော့ကဲတို့ခမီးတော်မဲတော်တွေကိုယ်သမီးလေးတွေသားလေးတွေဝေးလာပြီဆိုလို့ရှိရင်ကာလဒေသမမဲ့ဘူးလားမမဲ့ပါဘူးရှင်းလိုက်တာတုံနေတာလေဟုတ်တယ်မလားမိဘနှစ်ပါးကလည်းဥပြပြလေးဝေးလာပြီဆိုတော့ဒီသမီးလေးဟာသူတို့ရဲ့အသက်မလေးသမီးလေးဟာသူတို့ရဲ့ကဘာမျက်စိအောက်ကမြပျောက်ခံရလားဗျာအဲ့တော့ဟိုသမီးလေးကလည်းကံကောင်းလိုက်တာသူ့ရဲ့လောက်ဆောင်ရဲ့ကံတရားလေးကမိဘနှစ်ပါးရင်ခွင်ထဲကိုပို့လိုက်တော့ဗြဟ္မဝိဟာရဟာမေတ္တာလေးကရုဏာလေးမုဒိတာဥပိ္ပတာဗြဟ္မဝိဟာရဒီဗြဟ္မဝိဟာရတရားနဲ့တကယ်ကိုသာသမီအပေါ်မှာချစ်ချင်းမေတ္တာလေးလွှမ်းနေတဲ့မိဘနှစ်ပါးရဲ့ရင်ခွင်ထဲကိုသူရောက်သွားတာဒါကံကောင်းတယ်လို့ပြောရမယ်နော်မှန်လားဝိဒာယီဤကျမ်းနဲ့ငြိမ်းချမ်းနဲ့သူ့ဘဝလေးသိပြောတဲ့ကောင်းလေဘာလို့မိဘကမျက်စိရောက်တော့ပြောင်းမခံတဲ့ဘဝလေးလေကဲတော့ကမှမရှိဘူးလားရှိပါတယ်ရှိတယ်တချို့ကြတော့လေကြမ်းကြမ်းထမ်းထမ်းနဲ့မတွေ့ရတာတွေ့ရတယ်မဆန္ဒဘဝလေးကံကောင်းနေဒါပေမဲ့အဲ့ဒီမိသားစုလေးကိုဦးစိုးတို့တွေ့ရလိမ့်မယ်မိဘနှစ်ပါးဆိုတာတခြားလားခန္ဓာ၅ပါးလားမဆန္ဒဆိုတာလေတခြားလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာပြိတ္တိဒုက္ခချင်းရှင်တွဲနေတာတော့ဒါလည်းမတွေ့ရမလားတွေ့ရမလားအဲ့တော့ဒီခန္ဓာကြီးကဒုက္ခချင်းရှင်တွဲနေတာဟုတ်တယ်မလားအဲ့တော့သူ့မသိကိုယ်မသိရှင်တွဲနေတာတော့သိရဲ့လားသိပါပါဘုရားဟာဒီဘောမှာလေနမယတွေ့ကြပြီမသိရဲ့လားသိပါဘူးမသိဘူးတော့တမီးလေးကိုယ်ရင်ွယ်နဲ့ရောက်လာပြီမသိရဲ့လားသိပါဘူးမသိဘူး तू ਆ လဲ तू အကြောင်းနဲ့ तू ရောက်တာဟုတ်တယ်မလားရှင်တွဲတယ်ဆိုတာကကံကူပြုဘူးတဲ့ပုဂ္ဂိုလ်ကရှင်တွဲပြီလားပဲဟုတ်တယ်မလားဘဝတစ်ခုမှာလေဘဝတစ်ခုမှာသူတို့အတူပြုဘူးရင်ဒီဘဝမှာအတူနေရတယ်ဒါကတော့မယုံမရှိနဲ့ဟုတ်တယ်တော့အဲ့တော့မသန္နာကအဲ့ဒီဖေမိဘနှစ်ပါးနဲ့အကြောင်းကင်းရတာမကင်းလို့ရှင်ဝင်နဲ့ရောက်သွားတော့တမျိုးတပုံမိဘတွေကပုံဩပြီးတော့မချစ်ရမလားချစ်ရမချစ်ရပါဘူးမတွဲဘူးလားတိုင်းပွဲလာကိုခွဲရမယ်ဆိုတော့ပုထုဇဉ်အမြဲမမြင်ဘူးတော့မှန်ပါပါမှန်တော့နေတိုင်းပွဲလာရင်ခွဲရမယ်ဘယ်လိုပဲပုံနည်းနဲ့ခွဲမယ်ဆိုတာမသိပါဘူးမသိရင်တခြားကဝိဇ္ဇာလားဝိဇ္ဇာပါဗျာ
မသိလို့ပြောတာကတခြားကတဏှာလားတဏှာပါဗျာစဉ်းစားအဲ့ဒါပရိစ္ဆေသမုပ္ပါဒ်ကံတရားကတော့တွဲပြီးပြောစရာကောင်းတဲ့မဆန္ဒဘဝဟုတ်တယ်မလားမိဘရဲ့အချစ်တွေခံရတာလေဘာလို့ဒီကြာသွားတယ်လဲဆိုရင်73နှစ်တိုင်တိုင်ဘယ်နှစ်တိုင်တိုင်73နှစ်တိုင်တိုင်ဒီမဆန္ဒဘဝကံကောင်းလို့ဟုတ်တယ်မလားအဲ့တော့သူတို့ဘဝလေးတွေကိုကိုယ့်ဘဝလေးနဲ့တွဲကြည့်73နှစ်တိုင်တိုင်မဆန္ဒကံကောင်းလို့ပဲမိဘရင်ကွယ်အင်းများမှုကိုသူယူရမလို့လားရတယ်ပါစားတရားလဲပူတရားလုံးသေးလားမလို့ပါဘူးတွေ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 အေးအေးကြမ်းကြမ်းမရှိဘူးလားဗျာရှိပါတယ်ဗျာသူ့ဘော်လေးသူပြောနေတယ်နော်ငါကန်ကောင်းလိုက်တာဒီလိုမိဘတွေနဲ့တွေ့ရတာဟုတ်တယ်မလားအဲ့ဒါကမသိလို့အဲ့ဒီလိုပြောနေတော့တင်များသိရင်တော့ပြောပါဘူးမပြောပါဘူးတွဲလာရင်ခွဲရပါအဲ့တော့လူတဦးတယောက်ပါကံရည်နဲ့ရှောင်ရရတဲ့ဘဝတစ်ခုကိုအဲ့ဒါဦးစင်းကကိုယ့်ကိုယ်တွေးတယ်။အော်ကို40ကျော်လာပြီ။ကဲ40ကျော်လာ40တိုင်တိုင်ကောင်းသေးတယ်။မကောင်းဘူးလား။ကောင်းပါပြီ။အဲ့40တိုင်တိုင်ကောင်းသေးတယ်။ကောင်းပါဘော။ဦးစင်းတို့ဘယ်နှစ်နှစ်ကစပင်ကဝတ်တယ်ဆို17နှစ်ကလေးဝတ်တာ။ဟုတ်တယ်မလား။17နှစ်ကဝတ်လာသာသနာလေးကိုပဋိယပဋိပတ်အခြေခံလေးတွေသွားနေတော့မချမ်းသာဘူးလား။ချမ်းသာပါဦးကြီးဒီလူအလုပ်ဘာမှလုပ်ဘူးဒါလည်းကောင်းနေသေးတာကောင်းပြီကောင်းရသော်လည်းပဲခန္ဓာကိုယ်ပြန်ကြည့်ယောဂကိုဦးကြီးဒီဘာမှမဖြစ်သေးဘူးသွေးလုံးမရှိဘူးစီးကျိုးမရှိသေးဘူးဒါလည်းကောင်းနေသေးတာပဲမကောင်းလားကောင်းပါဗျာအဲ့ဒါနဲ့ဆရာတော်နဲ့ဒီနေ့တိုင်းစောစားအလဘတာပြောဆရာတော်ကအာရပါရပေါ့အစားမသုံးရတာအမလီရိတ်တာရိတ်တာတွေဦးကြီးရောက်ခဲ့တယ်နော်တခြားတခြားရိတ်တာကိုလည်းအပြစ်မမြင်ပါဘူးမှန်ပါပါဗျာဒီရိတ်တာကိုလည်းပဲအမှုတင်တာမဟုတ်ပါဘူးဒီအစာတော့နေသားကတော့ဗျာဒီရိတ်တာတော့ဘောတော့ဒီရိတ်တာရှိတယ်ဟုတ်တယ်မလားအားတော်လာတဲ့သဘောကြီးဘာလိုက်လို့လိုက်ရမှာမသိဘူးဟုတ်တယ်မလားအဲ့တော့ဦးစင်းကလည်းကိုသာသနာပြုဖို့ရာအတွက်ကလည်းအဲချင်းနေကြည့်စားရတယ်လေမှန်ပါဗျာလွန်ခဲ့သွားရင်ဒုက္ခဖြစ်မှာကိုအမေဆရာတော်ကဖုံးပိသဖုံးပိဘာမှဖြစ်ဘူးဖုံးပိသဖုံးပိကောင်းသူတော့ဖုံးပိသိချင်တာကိုကိုကထင်ရတယ်ဗျာဟုတ်တယ်မလားစီးကျုံမရှိစီးကျုံဖြစ်မှာကြောက်ရသေးတယ်အသွေးတော့မရှိတော့သွေးတော့တက်လာမှလည်းကြောက်ရသေးတယ်အဲ့ဒါသူကပါပြောမှတ်သားစရာကိုတော်ကြီးကိုကတော့သူမြဖြစ်ပြဟောကိုဖြစ်ပြရကိုကသူစိတ်ကမလွယ်ဘူးတော့ဟောမလေးသားရောက်တယ်မလားသူမြတော့ဖြစ်ပြတယ်ကိုဖြစ်ပြကိုမြင်အောင်ကြည့်ရမယ်မကြည့်အောင်လားကြည့်ရအောင်လားဒါနဲ့ဘုသူတာလေးပေါ့ဒဝယ်ဘက်ကိုတရားသွားဟောတော့ဆရာတော်သုံးပါကြုံရသူ့ရဲ့ဒလိသူ့ရဲ့သဘောပေါ့နော်ဆုံးဘဝကိုကြုံလိုက်တော့ဆရာတော်လေးထိတာလက်တည့်ရဟိုလူလေးပေါ့နော်လေးထိတာတော့ကိုကြည့်နေတနာနေတယ်ဆရာတော်ဘယ်လောက်ရှိတော့60တော့ကြော်ရောပေါ့ဟိုအောက်ဆရာလည်းကောင်းတယ်အဲ့တော့ဆုံးကတ်တဲ့နေရာသူရသူတလီကတ်တာနဲ့ပင်လေစားစားပြီးဆိုတော့ပဇွန်တုတ်လေးဦးလုံးကောင်းဆွေးတယ်ဗျာကြည့်ပဲဟုတ်တယ်မလားအဲ့လိုကတ်လိုက်တဲ့အခါကျအဲ့ဆရာတော်ဖုံးပြီးတော့ကြည့်ပြီးတော့ဆရာမစားနိုင်ဘူးအဲ့သူဆရာချက်တာလေးကိုပမာလူမျိုးဆိုတော့အဲ့ကောလည်းပြေးပါပါစားတတ်တာဟိုမပေးဘူးမပါဘူးဘယ်လိုလဲရောက်တယ်မလားသူလည်းစားစားဆိုပစုံကိုကြီးလေးလို့ဒူးကြီးစီးလို့အင်မတန်ပေါ့တခုမှမစားဘူးဟုတ်တယ်မလားဒီလိုသီးတယ်လေဆက်မဆက်အဲ့လိုနေတော့ဆရာတို့ကပထမဘာစားတော့ဦးလုံးခေါ်ဆွဲပကံများတော့နှစ်ချက်တော့ကိုပြီးရင်ဒူးကြီးစီးတစ်ချက်ဟုတ်တယ်မလားအော်ဆုံးစားပြန်လို့လည်းပစုံကိုကြီးလေးဟိုဖုံးပြတာပဲအဲ့ဒါကိုဘေးရကြည့်ပြီးတော့သူလေးကြည့်တာဆရာတော်ဆရာတော်ကတဲ့ရတာမဟုတ်တဲ့တပြီးတော့ဆုံးဖြတ်ပြီးပြီ။ဟာပါလေဆရာတော်ရဲ့တက်ချေတက်မတက်ချေတတ်တဲ့ဘယ်လိုလဲ။သူကတက်ချေလဲသွေးတက်ချေလဲတက်ပြီဆိုမတက်ချေလဲတက်ပါထွက်ပြီဆိုတော့ဆိုကြိုက်တာတော့စားရမှာပဲဆိုတော့အလွတ်ကြည့်ညိုသွားတယ်ပြိတ္တရေမကြည့်ညိုလားမကြည့်ညိုပါလား။အဲ့တော့ဦးစက်ကောင်းပြချလိုက်တာဟာဆရာတော်ရဲ့အကွန်းတတာမှာတကယ်စက်တနာတွေရှိနေတယ်ဘာလို့တေးရတာလဲ။အဲ့တော့သူကတည်ရဲ့လို့ကျွန်တော်မတည်ရဲ့သေးဘူးလေ။မတည်ရဲ့တော့မစားရဲ့သေးဘူးပေါ့။ဟုတ်တော့လားလေးသားကြီး။အဲ့တော့သူကဆရဏပြည့်တဲ့ပုဂ္ဂိုလ်ဆိုတော့တည်ရဲ့ပြီ။ကိုကဆရဏမပြည့်သေးဘူး။သာသနာပြုကျင့်သေးတယ်။တို့ကမိတော့ပဲတော့ဒီသာသနာမပြုအောင်လားပြုအောင်လား။သာသနာပြုအောင်ပါ။ဥသေးဘာဆိုတာကိုဥသေးဘုရားတည်တယ်။အာတပည့်ပဲထားရတာအမင်းကြောင့်မအားလားအားလား။ဥသေးတော့တောကြီးပြန်လဲပဲ။စွဲလည်းမစွဲဘူး။ကိုရဲ့ဓမ္မပုသာလေးရလူသိတဲ့နေရာသူ့ရဲ့ဟောမဖျားတည်နေတယ်ဗျာဟုတ်တယ်မလားအဲ့ဒါကိုကမစွဲဘူးအဲ့ဒါကိုရဲ့
ာသနာပြုအောင်လို့ဆိုရောက်တတ်တဲ့နေရာလေးမပြုအောင်လားပြုအောင်လားအင်းမြတ်စွာဘုရားဆန္ဒနာဘိက္ခုကိုချင်းသားလို့တာသနာနဲ့နေတော့ခီးထွက်ကြတော့တဲ့တရားတွေဟောကြဆိုဦးစည်ရွာလေးရကြံပြင်းနေအဲ့ရွာတကားလေးကိုပြောတယ်ကျုပ်ကရွာလာရင်ကြမ်းမိုက်မကောင်းဘူးပြတယ်အပေါင်းတို့ကျုပ်ကခီးထွက်မှာဟောခီးလက်ထွက်လာရင်ဘာမှမဖြစ်ဘူးပြရွာလေးရောက်ရောက်ဆင်းကြည့်ထိုးနေရတာဟုတ်တယ်လားပြိတ္တာကြီးဥဒုမမြဘူးခင်ဗျဘလို့မမအောင်မင်းနဲ့ဥဒုမမြဟောလို့ခင်းသွေးရမှကိုကြမ်းမရကောင်းလားဘာစိတ်မှမလို့ရဘူးဘာမှလည်းမဖြစ်ဘူးရွာဆိုလို့ရှိခေါင်းကိုက်တာလို့လို့အေးပတ်တာလို့လို့ခြောက်ဆိုတာလို့လို့ကိုကျိုးတာလို့လို့မထနိုင်တာလို့လို့မဖြစ်ဘူးမဖြစ်ဘူးလားပြိတ္တကြီးဟောငါ့ကိုတာသနာပြုဝေပေးနေတယ်ဘာပြုဝေပေးလဲတာသနာပြုဝေပေးကဲထားတော့ဒီတော့ရှင်းနေလို့မရဘူးဟုတ်တယ်မလားအဲ့ဒါမဆန္ဒဘဝဖလှနေတာဟုတ်တယ်မလားသာမတိတွဲလာရင်ပြိဿယေမခွဲရမလားခွဲရမလားခွဲရမယ်အရေးတော်ပုံကိုပြိဿယေတွဲရမယ်နော်မဆန္ဒနေ73နှစ်တိုင်းနိုင်မိဘရဲ့အရေးတွေမိဘရဲ့ခြေချင်းမေတ္တာတွေမိဘရဲ့နှွေးတမှုတွေကသူ့သိက္ခာကောင်းနေတယ်ဆိုရင်ကံကောင်းခြင်းရဲ့နောက်မှာကံဆိုးခြင်းရှိတယ်နော်လူဆိုတာကကောင်းတာလုပ်ရင်ဆိုးတာပါဟုတ်တယ်မလားကိုယ့်ဘဝလေးကိုပြန်ပိုင်းအဲ့တော့မဆန္ဒက73နှစ်လေရောက်ရောအဲ့ဒီရွာကြီးဟာခက်ဆိုရင်ပလိယောဂါပေါ့ကုသတဲ့ယောဂါပေါ့နော်ကြာလာတော့တိရလုံးများတေလိုက်ကြတာမဆန္ဒရဲ့မိဘတော့ပါသွားတယ်မပါဘူးလားဟောလည်းတော့ခုညီကောင်တော်တော့လည်းမရှိတော့လောကမှာနာထရှိသေးလားရှိပါဘူးဩမိကိုအားထားရမယ့်မိဘတော့မရှိတော့ကို့မှာကို့ကိုယ်ရရှိတော့လေရှိတာလေးတုံးရင်တုံးရင်မကုန်မလားကုန်ပါဘူးကုန်လိုက်တော့73နှစ်ရွယ်နေပြီးတော့ဟောဘာလို့အီဂျန်ငိမ့်ကျတဲ့ဘဝလေးကနေတောက်လျှောက်ဒုက္ခကနေဒုက္ခဖြစ်ကုန်တာဗျာဟုတ်တယ်မလားဒုက္ခဖြစ်တော့အဲ့ဒုက္ခဘယ်ရောက်ပြီးအောင်ခန္ဓာကပေးရတယ်ဘယ်ရောက်ပြီးလားခန္ဓာကဘယ်ရောက်စင်းတာမဆန္ဒအဲ့ဒီလိုကောင်းပြီးတော့ဘာလို့ဆိုးသွားတာလဲဆိုရင်အဆုလုခဲ့တာဘာလို့လဲလို့မလားမိဘနှစ်ပါးကလည်းမဆန္ဒဒုက္ခရောက်ဖို့ရန်အတွက်ကကိုသေးကိုပေးရတာမှန်ပါဗျာမသိရမလားသိရမလားမိဘနှစ်ပါးကလည်းအကြောင်းရှိတယ်မဆန္ဒကလည်းအကြောင်းရှိတယ်ဒီအကြောင်းအကျိုးတွေနဲ့သွားနေတာအဲ့ဒါကိုတရားသဘောလေးနဲ့နားလည်ဘစုဘစုမှပြင်မပြောတော့တော့ကကြီးကပြင်ပြောနေတာကတရားမရှိဘူးပြောတာဟုတ်တယ်မလားအခုအိမ်မှာတရားလာတိုက်နေဗျာအတိုက်တဲ့လူကိုပြင်ပြောတာမလားတကယ်တော့တရားသဘောလေးနဲ့ကြည်လာမှာကိုကသူ့ကိုတိုက်တယ်လို့ကိုပြန်တိုက်တာလေဟုတ်တယ်မလားကဲကိုကိုလူပြောတာတက်ပြီဆိုရင်သူ့အပြစ်မပြောနဲ့လေကိုကသူ့တက်ခဲ့တာကိုအပြစ်အလားမရှိဘူးလားအဲ့ဒါတခြားကဓမ္မဖြစ်စေဓမ္မဖြစ်စေပါဗျာအေးအဲ့ဒါဘုရားရဲ့ကံတရားတွေပဲမှန်ပါဒါကြောင့်မို့လို့အကြောင်းရှိလာရင်ကျိုးရှိတယ်အကြောင်းမရှိရင်ကျိုးမရှိအဲ့ဒါလူယောဂီသူတော်စင်နေအကြောင်းမကောင်းအောင်လုပ်ရင်မကောင်းတဲ့ကျိုးဖြစ်မှာပဲကောင်းအောင်လုပ်တော့ကောင်းတဲ့ကျိုးဆိုတော့ဟောဟောင်းနေတဲ့ပုဂ္ဂိုလ်ကဟောက်တက်40ကျော်တယ်ဗျာဘာမှမဖြစ်သေးဘူးဆိုရင်အကြောင်းအခုချိန်ကြီးကောင်းမနေဘူးလားကောင်းနေပါပြီမလေးနတ်တငါဆပြီးတော့တွေးကြည့်အောင်ပဲဘလို့တွေဖြစ်မယ်ဘလို့တွေဖြစ်မယ်မဖြစ်ပါလားဖြစ်ပါလားအဲ့ဒီမဖြစ်သေးဘူးဆိုရင်ကောင်းနေတယ်ဖြစ်သွားပြီဆိုရင်ငါတော့ခဲ့ပြီဆိုတော့ကိုယ့်ရဲ့အဖြစ်မှန်ကအဲ့မှာထုတ်ရမှာဟုတ်တယ်နော်သူများကိုပြင်မပြောနဲ့အဲ့ဒီအဖြစ်မှန်ကိုယ်ထုတ်ရမှာငါကငါလုပ်ခဲ့တာပဲငါလုပ်ခဲ့တာပဲဆိုတော့အဲ့အဲ့လိုလုပ်ခဲ့တဲ့ကိုယ့်ရဲ့ပြည့်တရားကောင်းတရားပြည့်တရားဒုက္ခဒုက္ခဒါတွေကထုံတွဲပြီးတော့လာတာဘယ်သူမပြုမိမိဘူးအဲ့ဒါဗသနာ73နေ့ခန္ဓာခိုင်းသမျှလောက်ရတာလေခန္ဓာရလာပြီဆိုတော့ယောဂီတွေမန္တလေးလိုက်မျက်နှာတည်ရတယ်သွားတည်ရတယ်ရေချိုးတည်ရေချိုးပြရတယ်ငါကစားပြီကွာဆိုတော့မရှာမှာလားရှာပါပါဗျာရှိရင်တော့တွေးလို့ရတာဘောမရှိတော့ရှာရမှာတော့မဇ္ဇနာပရိသတ်ရေဒီဘာနှမမရှိတော့ရှာရင်ရှာရင်လည်းကုံသွားတော့ခန္ဓာကခြေကညာပါပြီငါရေချိုးပြေဦးဆိုလေချိုးရတာသူများခိုင်းဟုတ်ချင်မဟုတ်တော့ခန္ဓာခိုင်းကြောက်ရလေဟုတ်တယ်မလားမလုပ်လို့ရမရပါဘူးမရဘူးအဲ့တော့ငါကစားပြီဆိုအိမ်မှာကချက်ပြီးမဲ့လူမရှိဘူးစားမရှိဘူးစိမရှိဘူးတယောက်သေးသမားဆိုတော့ပရိသတ်ရေခန္ဓာကတောင်းတလာပြီစားလာပြီငိုးလာပြီဟေးရှာမကျွေးရမှလားကျွေးရတယ်။ကျွေးလိုက်တော့ကျွေးစရာမရှိတော့ခွက်လက်ဆွဲပြီးတော့မတောင်းရမှလားတောင်း။အမလေးဗျာ9နှစ်တိုင်တိုင်တောင်းရလေ။73နှစ်တိုင်တိုင်ကောင်းလား။ဟော9နှစ်တိုင်တိုင်ဗျာ73နှစ်တိုင်9နှစ်တိုင်တော့တက်မလား။20ရောက်တော့ပြိတ္တကြီးကောင်းွက်ပြန်ရှာပြန်။
တနေ့တော့ခေါက်လက်ပြီးဆွဲပြီးတော့အသက်20ဆိုတော့ရှေ့ကအသက်20ဆိုတော့တကယ်ဟိုမော်ဒယ်မော်ဒယ်အချိန်ပေါ့ဗျာအလားဆုံးချိန်ပေါ့ဟုတ်တယ်မလားရှက်မှာပေါ့ဗျာဟုတ်တယ်မလားအဲ့ဒါခေါက်ကလေးတွေ့ပြီးတောင်းကြီးတောင်းကြီးတဲ့ရှေ့အဲသူကရှက်တာတော့ကနေရဘိက္ခုနီမအကြောင်းလေအဲ့ဒီချိန်မှာဘိက္ခုနီမအကြောင်းဇူလီရောက်နေတယ်ဆိုရင်ကိတာဂေါရမီတို့ဗရာစာကြီးတို့ဒုက္ခတွေကြီးကျွတ်တန်းဝင်နေကြအချိန်မှာအဲ့တော့အဲ့ဒီမှာဗလာဆိုင်ရှိတယ်ဗလာယဇူဆိုတာပြသားဒီလင်းဒီလေးဟုတ်တယ်မလားယူရွေးဖြစ်ခဲ့တာမလားဖခင်နဲ့တို့တို့ချွတ်လို့အဲ့တော့ဘယ်လိုမှဖြစ်နေတာအဲ့တော့မဆန္နာဘောရကလည်းအဲ့ဒီလိုဒုက္ခတွေခုနှစ်နှစ်တိုင်တိုင်ရောက်ပြီးတော့တက်30လောက်ရောက်တော့ဘယ်လိုမှအကြောင်းကိုစာကျဉ်းစားပြန်တောင်းစားတဲ့ပုံကိုလေအကုန်လုံးစုရောပြီးတော့သူတက်ကလူရဲ့ပြိတ္တကြီးတောင်းနေကြတာမဆန္နာရှက်တော့နောက်ကနေနေရတာပေါ့ဗျာမနေရတာနေရတာကံများဘလို့သိုးတယ်ဆိုတော့အဲ့လိုတောင်းရင်တော့သူ့လက်ရတော့ကုန်တာဗျာပြိတ္တမကုန်ဘူးလားကုန်ပါပါကံဆိုးပုံပြောတာလူဆိုတာကလည်းလက်ဆိုတာစိတ်လက်ဆိုးဝတာလို့တင့်နေတာမဟုတ်ဘူးပြီးကံနဲ့လက်မတင့်နေတာအဲ့သူ့လက်ရမှာဘာလို့ကုန်တော့သူ့ဆုံးချင်းကိုနည်းခဲ့လို့ဘောမှန်ပါပါဗျာဟုတ်တယ်မလားပြိတ္တကြီးအဲ့ဒါတခြားနဲ့ကြည့်ရမလားညာနဲ့ကြည့်ရမလားမှန်ပါပါဗျာအဲ့လိုညာနဲ့ကြည့်ရမလားအရာရာဟာကိုရှိမှဖြစ်နေတာမှတည်းတခြားတော့လာလာကိုလုပ်ခဲ့တာကိုလုပ်ခဲ့တာညာလေးနေနဲ့ကြည်ရမှာသူ့လက်ကြမှာကုန်နေဆိုတော့အဲ့ဒီအကြောင်းကသိုးပြန်တော့လဲပဲအကြောင်းကောင်းကွက်ကဘလို့ဆိုဘိက္ခုနီမကသူ့ကိုမြင်လိုက်တာနဲ့ဟောတနာပြန်တာဗျာတနာအောင်လဲဘယ်လိုလုပ်ခဲ့တာမှန်ပါဘူးမှန်စလားဘေးဘိက္ခုနီမမြင်မြင်ကျင့်တနာတယ်ဗျာဟဲ့သမီးလာဦးခန္ဓာကိုယ်ကြည့်ပြတော့လေရေချိုးချီမှချိုးမှနတ်မှန်မှလေစားချီမှစားရမှဆိုတော့စုတ်ပြတ်တက်နေတဲ့ခန္ဓာယူမှာဘောဒါပေမဲ့မြင်မြင်ချင်းချစ်ဆိုတာဘယ်လိုချစ်တာဗရာစာကြီးဘိက္ခုနီမကြီးနော်မြင်မြင်ချင်းဟာသမီးလာဦးတဲ့တနာပါတယ်ဆိုတော့သူတို့စားမဲ့တည်းရည်ကျွေးပြန်ဟာကတိညီမတော်ကြီးကရာဝေဒီဒီလိုကျွေးတယ်ဆိုတာမဆန္ဒတစ်ချိန်ကဒီဘိက္ခုနီမကိုကျွေးခဲ့တယ်ဗျာဒါလေးကတခြားနဲ့ကြည့်ရမလားညာနဲ့ကြည့်ရမလားအကြောင်းမရှိပဲမဖြစ်ဘူးအကျိုးဆိုတာအကြောင်းရှိလို့ဖြစ်တာ။ तू ကငါ့ကိုကျွေးနေပြီဆိုရင်ငါသူ့ကိုကျွေးခဲ့ဘူးလေ။ဟုတ်တယ်နော်။ဒါကသူကအကြောင်းကျိုးပြောတာလေ။ဟုတ်တယ်မလား။ဘယ်ကုမာကသူ့ကိုကျွေးပြီဆိုတာ तू ကျွေးခဲ့တာလား။ तू ကျွေးခဲ့တဲ့အကျိုးကိုပြဆက်။ဟုတ်တယ်မလား။အဲ့တော့ဘယ်ကုမာကသူ့ကိုကြည့်ပြီးတော့တနာတာကလည်းတစ်ချိန်ကအဲ့ဘယ်ကုမာကိုတင်တနာခဲ့တယ်။အဲဒါလို့ကြည့်ရပါတရား။ဓမ္မောဟဝေတက္ကတိဓမ္မစာတိဟုတ်တယ်မလားကိုကတရားနဲ့နေတရားကပြတ်ဆောင်တာပဲမဆောင်မဆောင်တရားမရှိတဲ့ပုဂ္ဂိုလ်တရားဆောင်မှာမဆောင်ပါဘူးခင်ဗျာဘေကုဏီမှာအဲ့ဒီလိုလေးတွေတနာပြီးတော့ကျွေးတော့ပရိသတ်ကြီးလောကကရှိတယ်ကတိညွန်တော်ကရဝေတလုံးစားဖို့သူယေရှုလေးဒါကပိဿုပန်တဲ့ကြီးရမဆန္ဒကိုဘေကုဏီမှာကကျွေးတာကအတိတ်တန်တရာကအကြောင်းတစ်ခုဟုတ်တယ်မလားအဲ့ဒီအကြောင်းကဒီပေါ်မှာကောင်းလာပြီဆိုရင်မဆန္ဒကိုတလို့စားမှုသူယေရှုဆိုဒီတမင်းပြည့်အခံလေဆိုရင်အဲ့ဒီယေရှုကမရှိရဘူးလားရှိပါရဲ့ဗျာအတိတ်တော့အကြောင်းပိုင်းပိဿုပံမှာအကျိုးပြောင်းပြန်လောက်ရတာနော်အကြောင်းကောင်းဖို့လိုတာဘာသာနာကဟောတလို့စားမှုသူယေရှုဆိုတော့ဘေကုဏမတည်းရဲ့လက်သူပေါ်လေးနဲ့သူရှော်ခြင်းရှော်မပေါ့ဒီမျက်စိလေးနဲ့လက်ပင်ရင်ပေးမယ်ပေါ့ဘောင်းလို့ကအစာရည်စာပြည့်တော့ယေရှုရှိတယ်ဒီအဲ့ဒီလောက်လိုက်တာကအပြစ်ပြန်လောက်တာနောင်ခံတာတရားတွေခုဖြစ်နေတဲ့ခန္ဓာတွေကအတိတ်ကလာခဲ့တဲ့ဇာလဟုတ်တယ်မလားဒါမတွေ့ရမလားတွေ့ရပါဘူးအဲ့ဒါနဲ့ချစ်ချင်းမေတ္တာနဲ့သူ့ကိုအကြောင်းကျိုးမေးလိုက်တော့မိဘနှစ်ပါးဒီလိုလိုသိတဲ့အကြောင်းဆိုတော့ဗရာဇိုင်နဲ့ကွက်တိဖြစ်နေတာလေဗျာခန္ဓာချင်းရလာတော့ငါဘဝလေးနဲ့တူလိုက်တာငါဘဝလေးနဲ့တူလိုက်တာဆိုမတနာဘူးလားကဲဗရာဇိုင်နဲ့အတိတ်ကကင်းသလားကင်းပါဘူးအဲ့တော့အမေတို့အတွေ့တာနော်ကဲရမယ့်အခြေဘာလို့ရမယ့်အခြေကဲရမယ့်အခြေတော့ဘိက္ခုသာသနာတဲ့ကိုကဲတယ်သမီးရေတဲ့ကတုံးလေးတုံးပြီးတော့လောကကြီးရဲ့ဒုက္ခတရားတွေကိုကျွတ်လို့ဖို့ရအတွက်ကတုံးတုံးပြီးတော့သာသနာရဲ့အခြေတွေကိုသမီးကြည့်မှတော့တဲ့ဘာလို့ကျင်ထိုင်းလဲသာသနာသာသနာရဲ့အခြေဆိုတခြားပြောတာဝိပဿနာလားကဲဝိပဿနာဘိက္ခုသာသနာလေးရောက်သွားပြီဆိုတော့ပရိသတ်ကြီးအဲ့ဒီမဆန္ဒရဲ့ဘဝခန္ဓာလေးရဲ့အပေါ်မှာဒီတိုင်းနေလို့ရပါမရပါဘူးခင်ဗျာကျုံခဲ့တာချမ်းသာလိုက်ဆင်းရဲလိုက်ချမ်းသာလိုက်ဆင်းရဲလိုက်ခန္ဓာရဲ့သဘောကြီးလေမရပါဘူးခင်ဗျာအတိတ်အကြောင်းတရားတွေကောင်းရင်ကောင်းတယ်လို့သူစံခဲ့ရတာပဲအတိတ်အကြောင်းတရားတွေမကောင်းရင်မကောင်းတယ်လို့ခံခဲ့ရတာပဲဒ
တရားကိုတာဝေကအမြင်နဲ့မကြည့်ရမှလားကြည့်ရလားမိသားစုတွေတွဲလာလိုက်တာဗျာမိဘနှပါအရင်ခွဲမတော်ဘူးလားဒါကခွဲသွားတယ်ဆိုတာကပုထုရှင်အမြင်ကတော့တည်သွားတယ်ဆိုရင်နောက်ကတော့ကကြိုင်တာတကယ်တမ်းဓမ္မရှင်ဆိုလို့ရှင်မဟုတ်လေခွဲကြမှာတော့လားခွဲရမယ့်အရေးကိုစိုးလေကဓမ္မအမြင်နဲ့ကြည့်တော့ကဖြစ်သေးတယ်ဖြစ်ပါဘူးဗျာတော့ကဖြစ်သေးလားဖြစ်ပါဘူးမဖြစ်ဘူးအဲ့ဒါကတခြားလားတရားရှင်တရားရှင်အဲ့ဒီတရားပြောက်ခဲ့လို့ဥထုစဉ်ရောက်ခဲ့လို့ပြိတ္တရေလူတွေကတော့ကဖြစ်တာနော်အဲ့တော့တရားရှင်ကတော့ကဖြစ်သေးလားဖြစ်ပါဘူးမဖြစ်ဘူးကဲမဆန္ဒအဲ့ဒီဒုက္ခကိုလည်းသိတယ်ဒုက္ခကိုလည်းသိတယ်လောကခန္ဓာရလိုက်ရင်ဒုက္ခသစ္စာဆိုတာလည်း तू မသိဘူးလားသိပါအဲ့ဒီဒုက္ခအမှန်ကိုသိဖို့ရအတွက်ဘေကုသာသနာတော့ဘောနော်သာသနာဗြဟ္မစရိယမေကဗြဟ္မစရိယအကျင့်လေမြင်မြင်တာပေါ်ပေါ်တာပေါ့လေအရှိဝါမလားရှိဝါပါခန္ဓာကြီးကအေးသဘောပေါ်တော့အေးတယ်ပေါ့ပူတဲ့သဘောပေါ်တော့ပူတယ်ပေါ့ထုံရင်ထုံတယ်ပေါ့ကြိုက်ရင်ကြိုက်တယ်ပေါ့အဲ့ဒါကတမာတိစထူထောင်းပြီးတော့ဒီဒီဝိဒ္ဓါလေးမကြောကြောမမှတ်လားမှတ်အဲခုတို့ယောဂီတွေတရားအထုတ်တယ်ဒါကိုကြီးကသာလိစ်အဲလမ်းလျှောက်ပြီးတော့ယောဂီတွေတမာတိဘာဝနာပေါ်တာလေးကိုမကြည့်ရတာကြည့်ရပါဩတချို့မေတော်ကြီးတွေများရှေ့ဆိုင်ပြီးတော့မနေဘူးလားအဲတမာတိမဖြစ်သေးတော့ကိစ္စတိုက်ပွဲပဲရိုးရိုင်းနေတာပဲဟုတ်တယ်မလားရည်တရားလည်းကောင်းနေတော့ဟုတ်တယ်မလားတရားထိုင်နေတယ်ပြင်မီဒီယာပိတ်ထားလို့ဗီဒီယိုကင်မရာလေးနဲ့ပြင်ရိုက်ထားဒါလေးများ live call လေးရိုက်နေကြည့်ကောင်းပါနော်မိုက်တော့နေတယ်ဩအဲ့ဒါလေးကိုတွေးကိုပြအခုစိတ်လို့ထိုင်တော့လေဒီလိုပဲလေဝိညာဉ်မကျော်ရင်တော့ရှေ့ site တာတော့ဒီဘေးဆိုင်သွားတာလည်းမသိဘူးမိုက်တော့နေတယ်ကိုကတော့တရားထိုင်တာအဲ့တော့အာစိတ်တကယောဂီတရားအလုံးလုံးတဲ့သူကမထိုင်ရင်အိတ်တက်တယ်ဗျမလို့ဘူးတဲ့သူကထိုင်ရင်မအိတ်တက်ဘူးအဲ့ဒါဦးစီးကကြည့်တာဟောငါခမီးတော်မဲတော်လေးထိုင်ရင်အိတ်တက်တာတရားတော်တော်လုံးပြီးပြီပဲဟုတ်တယ်မလားပြိဿကြီးထိုင်ရင်အိတ်တက်တဲ့သူကတရားတော်တော်လုံးဘူးတဲ့ဒါဦးစီးတို့ဆိုရင်အထိုင်ရင်အိတ်တက်တယ်ဟုတ်တယ်မလားအထိုင်ရင်အိတ်တက်တဲ့သူကတရားတော်ဘူးတဲ့သူကအိတ်တက်တာတရားမလို့ဘူးတဲ့သူမအိတ်တက်ဘူးဟုတ်တယ်မလားပြိဿကြီးချင်းဆိုင်တော်တော့ဒါမှတ်တာအမလေးဟိုကခြေတော်မပြေဘူးအဲ့ဒါဟုတ်တယ်မလားဒီတိုင်းသူမှတ်တော့မှတ်လားအဲ့ဒါဆိုတော့မဟုတ်ဘူးဟုတ်တယ်မလားကိုဝေဒနာပေါ်မှာရှင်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 နဲ့မျောပြီးတော့ဘဝင်ကျသွားတယ်မသိဘူးပြဟုတ်တယ်မလားဘဝင်ကျသွားတာတကယ်တရားသိသွားတဲ့အခါကျထိနာမိတာရှိနေတာအဲ့ဒီအဲ့ကျင်လေဆိုရင်ဒါတည်းတမာတိမဖြစ်သေးတာတော့အဲ့ဒါကြောင့်မြတ်စွာဘုရားခန္ဒီပရမန္တဘောဟာတိခံပြီးတော့အာထုတိခံပြီးတော့အာထုဒါကိလေသာတိုက်ပွဲသိုးသွားတဲ့ကိလေသာတိုက်ပွဲတော်လွယ်လွယ်နဲ့တော့တိုက်လို့မရဘူးနော်ကိုကဘီဝါကောင်းရတယ်မကောင်းမလားကောင်းမလားဘီဝါကောင်းရတယ်ဘီဝါမကောင်းရင်အဲ့ဒီစစ်ပွဲမနိုင်ဘူးဟုတ်တယ်မလားကိုကကြဆုံးပါလားကိလေသာကကြဆုံးပါလားဆိုတိုက်ပွဲကဲတို့ယောဂီတွေကိုကကြဆုံးလို့မဖြစ်ဘူးဟုတ်တယ်မလားကိလေသာတိုက်ပွဲဆိုတာမသန္တာကိလေသာတိုက်ပွဲဗျာနေမအာညမအာပရိသတ်ကြီးမမှတ်ရလားမှတ်ခန္ဓာပေါ်မှာတခြားတင်တာဉာဏ်လေးတင်ဩဒုက္ခသစ္စာဒုက္ခသစ္စာစည်းရတဲ့အမှန်တရားကြီးတတန်လုံးဝဖြစ်ခဲ့တာငါမိခင်ရှင်ဘယ်နဲ့မှနွွန်းနွွန်းတွင်းနေရတော့ချမ်းသာသေအောင်ရောင်ပဲ तू မထင်ခဲ့ဘူးလားမိဘတွေလည်းမရှိတော့ခေါက်လက်ဆွဲတာဒုက္ခအမှန် तू စည်းရတာ तू သိသွားပြီကဲလောကကြီးတွေကို तू ပြန်ပြောခြင်းလေးလားပြောခြင်းပါတော့ပြောလိုက်တော့အဲ့ဒီဒုက္ခအမှန်ကို तू ပရိယေသနာရှာရတော့မယ်လေတရားနဲ့ရှာတာလားတရားနဲ့ရှာတာတရားနဲ့ရှာရတာနေမအာညာမအာရှာရတယ်ဟုတ်တယ်မလားတရက်နဲ့လည်းမရဘူးနှစ်ရက်နဲ့လည်းမရဘူးသုံးရက်နဲ့လည်းမရဘူးဟုတ်တယ်မလားအဲဥစ္စာဆိုညာစက်တက်တာဆိုရင်ဆန်ခိုင်းလောက်ညီမတက်တာနော်ဒီတစ်ပတ်တော့မင်းတက်ဖို့မတက်ဘူးအဲ့ဆန်ခိုင်းလောက်တော့လေရောင်းချကြပြီဘာလို့ဆိုတော့ကိုကဝိပဿနာလုပ်ဖို့လုပ်မယ်ဆိုဝိရိယနေတာတတိရောရှိတယ်တတိလေးဆိုတော့မှတ်နေတာပဲဝိရိယအာနည်းနေတဲ့ကာကြီးကနည်းနည်းလေးထုံးလာလို့ပြင်ပြည့်တာ။ဘာပြီးရောတိကပြန်စားဟုတ်လားမလား။အဲ့တော့ဒီထုံးတဲ့သဘောကျင်တဲ့သဘောတွေကအတခြားကဝိရဏတွေ။ဝိရဏပါဗျာ။အဲ့ဒါကထုံရင်လို့ထုံရတာလားခန္ဓာကြီးကဒီသဘောရှိမှတယ်လို့ तू ကပြောပြနေတာလား။ပြောပြတာကိုကျင်တော့သွားပြင်တာ။ तू ရှိ तू ပြောပြတာကိုကိုကမှတ်နိုင်မှာ။မမှတ်နိုင်ဘူးလို့ပြောလိုက်ရင်အဲ့ तू လိုလိုက်အဲ့ခန္ဓာကြီးကပြတာကိုသူ့အလိုလိုက်ရမလားကိုယ်သဘောကိုဆောင်ရမလားအေးအဲ့ဒီနေရာမှာဆံခိုင်းလောင်းနေတော့ပူတယ်ဆိုရင်ပြင်လိုက်တာတိကပြန်စားသွားဟုတ်တော့မလား
အာနည်းနည်းခါးလေးနည်းနည်းတောက်လာတဲ့ဆိုရင်ပြင်လိုက်တာတိကပြာစဝိသနာမတက်ဘူးဟုတ်တယ်မလားဝိသနာမတက်ဘူးဦးသေတို့အဲ့ဒါ15ရက်လောက်နေတော့စောစောကကိုယ်ရည်ကိုကြီးပြီးမှပူတော့လည်းမပြင်တော့ဘူးကဲပွားယူကြည်ကြည်ရေကန်းကတော့စိတ်ကိုဆုံးပြတ်ချက်ချပြီးတော့ခန္ဓာဖတ်ပြီးတော့ဒါပါတော့ပေါင်းနေပိနေဝင်နေထွက်တယ်ပေါ့လေကိုယ့်ရဲ့အင်ဇယ်စိတ်ကိုဘဟုပြုတ်ပြီးတော့ခန္ဓာကပြတဲ့တိုင်းကိုယ်ရင်လည်းမပြင်တော့ဘူးညောင်းရင်လည်းအာမပြင်တော့ဘူးညောင်းရင်ကိုက်ကိုက်တယ်လို့ပေမတ်တော့တော့ဘာကြီးပဲဖြစ်ဖြစ်ဆိုငိမ့်ပြီးတော့တတိကဝိရိယစညာအလုပ်ကိုလုပ်နေတာပဲတခါလေးပြမခံနိုင်တော့ဒီလိုလေးဖြစ်ကုန်တာဟုတ်တယ်မလားတဲ့လမ်းနေတာလေအခုမှတ်နေတာကိုကိုကိုကိလေသာတိုင်းပဲအဲ့ဒီလိုလုပ်လိုက်မှဗျာဘယ်ရနေစဖြစ်လာတယ်ဆိုရင်အဲ့ဒီလိုဖြစ်လာရင်တချို့ဝေဒနာပေါ်လာရင်ပတ်လိုက်တာနဲ့မှတ်တာနဲ့ပျောက်တယ်ဗျာ။ဟောတချို့ဝေဒနာပျောက်သွားပြီးဆိုနောက်ခုဝင်လာတယ်။နောက်ခုမှပျောက်တာပဲ။ဒါပေမဲ့လေဆယ်ရဲ့ခန္ဓာကိုယ်ဟိုနာကပူလိုက်အေးလိုက်။ဟိုနာကပူလိုက်အေးလိုက်။ဟိုနာကဟိုစိတ်ကြီးကလွတ်သွားလိုက်။လွတ်ကပြန်ပေါ်လာတခါလေးများအဲ့လွတ်သွားတဲ့စိတ်ကိုမျောပြီးတော့မသိဘူး။မျောပါတော့စိတ်ကုသိုလ်များခြင်းလို့တရားကထိုင်တာ။ကိုယ်ကစိတ်ကုသိုလ်မရှင်ဘူးလား။အဲ့ဒါညဟောမဆက်ကြည့်မျိုးပါပါလာပါလာဆိုတတိလေးရတော့ပြန်ပြီးတော့အိမ်သစိတ်လင်းသားကိုပြန်ပြီးဟောပေါင်းနေပိနေဝင်နေထွက်တယ်လေလောက်ကြလားပါပါအဲ့လိုလေးလောက်လိုက်တော့ပူလာတယ်ဆိုဘယ်ကနေစတွေ့လိုက်တော့ဆိုခြေပြားအစတွေ့တယ်ဗျာဘယ်ကတွေ့လဲခြေပြားပါပူလာမိစတော့ပဲမိနဲ့ကတော့မြိုက်နေဆိုတော့ပူစားတော့သူကလည်းပူတယ်ကိုယ်လည်းပွားပါပဲပူပူပူတယ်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 အဲ့ညာလေးဆိုင်ပြီးတော့မပတ်တာမှန်တာမပါတော့အဲ့ဝိရဏကိုကြော်တယ်ဗျာပူတာလေးကမရှိတော့ဒိဋ္ဌိဝိရဏတက်တော့ဒိဋ္ဌိကမှတ်လိုက်တော့လေပေါ်ပြောင်းပေါ်ပြောင်းပေါ်လာလိုက်မှတ်လိုက်ပြောင်းလိုက်ရှုကံနဲ့ရှုဉဏ်ကချက်လဲချက်လဲနေတာလေခန္ဓာကိုယ်ကညောင်းတယ်ဆိုရင်ပျောက်တာနောက်ဆုံးအစ်စ်ရဗျာဘလို့ဖြစ်လာတယ်လေဆိုတော့ဟောရုံနာကွယ်ပြီဆိုခေါင်းပြတ်သွားပြီပြိဿယအောင်ထဲမှာမှတ်မှတ်ခေါင်းမရှိတော့ဘူးအောင်ထဲမှာခေါင်းမပေါ်အဲ့ဒါဦးစင်းမြဖြစ်ရတဲ့ပုံကငါကောင်းကဘယ်ရောက်သွားတာလဲအဲ့ဒါတော့ပြီးတော့စမ်းလိုက်တိကပြန်စတယ်ဗျာကိုလုံးခန္ဓာကြီးပေါ်မလာဘူးလားအဲ့ဒါသဘောကပေါက်သွားတာဒါရုံနဲ့ကွက်တာဒီမှာပဲဆိုတော့ပြက်ပြက်မပြက်ပြက်ကောင်းပြက်တယ်ဆိုရင်ပြက်တယ်ပြက်တယ်ပြင်းမမြင်ဘူးဆိုတော့မမြင်ဘူးမမြင်ဘူးပေါ့ဗျာသူ့ကိုဖြစ်နေတာဖြစ်တော့ဟောခေါင်းရပေါ်လာတာအောက်ဘက်ပြက်တယ်ဗျာအောက်ဘက်ရှာမရဟုတ်တယ်မလားနောက်ဆုံးအဆင့်ကဗျာကျော်ထဲမှာမိသားကြီးထောင်ထားသလိုပဲပူလိုက်ပုံများပြောနေတယ်ပူတော့အားလိုက်ပူတယ်ပူတယ်ပူတယ်တော့ပြုံးပြုံးပြက်ကြတယ်ဗျာအားလိုက်လေးပျောက်သွားခဏကြီးပျောက်သွားမပျောက်ဘူးလားပျောက်ပါအဲ့တော့တော့မာစီဆိုတော့45ရက်ကုသိုလ်ကြာရင်တော့35ရက်လောက်ညံတွေ့တယ်အဲ့ဒီလိုကြီးလည်းပျောက်သွားတော့လေဒီပေါင်းလို့ပဲဖူးဖီးဖူးဖီးနေတော့ဒီလိုဖောင်းတာနဲ့ပိန်တာကြီးပဲရှိတာလေခဏကြီးပျောက်အောင်လားအဲ့ဒီလိုချိန်ကြမှာထိုင်လို့ကောင်းလိုက်တာဆိုတော့အဥပတိလေးသားတွေဝင်နေတာဗျာ။ဟာ။ဘွာကောင်းလေးသူကတော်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 တက်နေတယ်။ညောင်းလည်းမညောင်းတော့မှတ်စရာလည်းမရှိတော့ငိုက်လည်းမငိုက်တော့ဘူး။ထိုင်လို့လည်းကောင်းတာမျိုးပါနေတာဘွာကောင်းလေးသူကတော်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 နဲ့ပေါ်တဲ့ရှုကံနဲ့ရှုညာကြိုက်သွားပြီလေ။ပေါင်းတယ်၊ပိန်တယ်၊ပေါင်းတယ်၊ပိန်တယ်။ပေါင်းတာကယုတ်တရားနောက်တော့တိတာကနန္တရားဒါကမာစီတော့အာထုတ်တဲ့ဒီစနစ်ကိုပြောရလေ။အဲ့ဒီလိုတွေ့တော့6နာရီကစထိုင်9နာရီမဖြစ်ဘူး။ခံလို့ဘောင်းလို့အဲ့ဒါကိုကမန်ဒရဆေးရတရားစစ်တဲ့ကောခါလာပြုတ်လိုက်မှပေါ်သွားတယ်ဗျာအဲ့ဒါလမ်းထရှင်ပြမဟုတ်ဘူးတဲ့အဲ့ချိန်ရောက်နေပြီဘယ်ဟုတ်မှာတော့ကိုကလမ်းလျှောက်နေမှန်ဘယ်နှနိုင်ထိုင်လိုက်သုံးနိုင်လောက်နောက်တဲ့လေးပေါက်ထိုင်လဲဖြစ်မှာပဲဟုတ်တယ်မလားအဲ့တော့စိတ်ဓာတ်တွေကဘယ်ရဖြစ်တာပေါ့အဲ့ဒီတရားလေးကဲသွားပြီဆိုဘယ်ရဘေးတွေမကြောက်တော့မကြောက်တော့အဲ့ဒီမာစီမှာဘာဖြစ်လို့ဆိုတော့ဆင်ញင်ဆင်ញင်ကိုဝင်ကျင်တာလေဘောင်ကျင်လားဝင်ကျင်အဲ့ဒီဆင်ញင်6လောက်ဝင်တန်ခတ်တော့မပြောတော့ဘူးပေါ့ဗျာဟုတ်တယ်မလားဆင်ញင်လေးဝင်လို့စေးလေးပေးသွားရွာကဘာဖြစ်အကြောင်းမျိုးရှိတော့ရွာကအကြောင်းရှိတော့အဲခုလိုအကြောင်းလို့ရှင်ပြကြွားခဲ့ပါအောင်တဲ့အလူလေးရှိလို့ဆိုတော့ပြိတ္တရေရွာပြန်မသွားလာတာသွားအဲ့ဒီနောက်ကလေးကပြိတ္တရေဝိပဿနာလုပ်ဖို့မလုပ်တော့ခုချိန်ကြီးပဲဟုတ်တယ်မလားပြိတ္တရေခုတရားတိုင်းမရတော့ဘူးဟုတ်တယ်မလားအဲ့တော့ပရိယတ်ကြီးလောရတယ်ပฏิပတ်ကိုလောရတယ်စိတ်ဓာတ်မုံမြတ်အောင်တုံးချရတယ်မဟုတ်လားဒါကြောင့်တရားတခြားရှိရမှာလားတရားရှိရမှာတရားရှိရကဲမဇ္ဈနာလေးအတ္တိတို့မှတ်လိုက်တာဝေဒနာလေးတွေကြောကြောကြောခန္ဓာဖြစ်ပြမမြင်ဘူးလားဗျာ
အဲဒုက္ခရဲ့အမှန်တရားတွေသိတော့မဲ့နေလေကိုက်သူလောကထဲမှာလာခဲ့တဲ့အကြောင်းမှန်တရားတွေဒီကဲဒီကဲသူပြုခဲ့လို့ဒီကဲဒီကဲသူခံရပါလားဆိုတော့အဲ့ဒီဘုရားတော်ကဆွေးတရားတွေဖြည်းပြီးတော့တခြားဝင်သွားညံဝင်သွားအဲ့ဒီအကြောင်းတရားတွေကိုကတလိုက်တော့ဟိုမှာအကျိုးဒုက္ခကမငြိမ်းဘူးလားငြိမ်းလိုက်တော့ဗသနာတွေတခြားဖြစ်သွားတာလာအရိယာဖြစ်သွားတာလားကဲနောက်ဆက်ခန္ဓာဒုက္ခသူရပြီလားအဲ့ဒါပွဲလာတော့ဒီခွဲရမယ့်အရေးကိုအစင်သွေးထားဖို့လိုတယ်ဘယ်ဘုံဘယ်နည်းခွဲမယ်ဆိုတာမသိဘူးနော်ဒီယောဂီတွေသိရလားအဲ့ဒါကြောင့်တရားကျင်ဆိုတာဒီနေ့တွဲရင်လက်မကခွဲခြင်းခွဲရမယ်တပတ်ကခွဲခြင်းခွဲရမယ်နောက်လာခွဲခြင်းခွဲရမယ်နောက်နေ့ခွဲခြင်းခွဲရမယ်အဲ့ဒီအရေးကိုရေးတော့ဘုလို့ကိုယ့်ကိုတတ်မှတ်ရေးကြည့်တာပေါ့မကြည့်တာကြည့်ရတယ်ကဲရေးကြည့်တယ်ဗျာအဲ့ဒီရေးကြည့်တာကိုပေါ့ပေါ့နေလို့တော့ဖြစ်ပါ့မလားမဖြစ်ပါဘူးခင်ဗျာမဆန္ဒရဲ့ဇာတ်လမ်းလေးကိုကြည့်ပြီးတော့ကိုဘဝကိုဇက်ကုန်မှာကံတရားတွေတွဲလာလို့တဏိတော်တို့ကံတရားတွေကတို့ကိုခွဲတော့မှာပဲဆိုတော့အဲ့ဒီခွဲရတဲ့မှာမဆန္ဒလို့ပြိတ္တိဒုက္ခတွေပင်လဲဝေပြီးမှအဲ့ဒီတို့ဒုက္ခဇာတ်လမ်းကိုရှာကြံရတယ်နော်တချို့ကြတော့ဘဝဇက်ကုန်မှာနစ်တော်တဲ့ပုံစံတွေရှိလားရှိပါဘူးရှိနေအပေခန္ဓာကြီးတွေကြာသွားတာလေလူပေါ်နေမှာတော်တယ်အသေးကြီးဖြစ်ပြီးဖြစ်များတော့လည်းပဲဖျားတင်းရတန်ကစိတ်သုံးသွားတော့တခြားဖြစ်သွားတာခွေးဖြစ်သွားတယ်ကဲတနာစရာမကောင်းဘူးလားလူကတော့အသေးကြီးပဲဟုတ်တယ်မလားတို့ယောဂီတွေကအဲ့ဒီလိုဘုံကိုရောက်ချင်တာမရောက်ချင်တခြားသွားမလားနေမှာသွားနေမှာသွားရင်တွဲလာရင်ခွဲရမယ်အဲ့ဒါခွဲရမှာတိတာတခြားလားညာညာပါကြည့်တိလိုက်တော့ခန္ဓာကြီးကိုကြည့်လိုက်တော့ခန္ဓာဘယ်နှပါးပါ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 ဆိုရင်ပြောကြည့်တုတ်တန်ဒီဝိညာဉ်နာယောသလိုင်းရာဖတ်တာဝိညာဉ်ဟောချင်းချုံတော့ရုပ်ရဏကဲအဘိဓမ္မာနည်းပြောရူပေခန္ဓာဝေဒနေခန္ဓာကဲအဲ့ဒါလေခန္ဓာ၅ပါးမဟုတ်လားအမီပဲကွာတယ်ဟုတ်တယ်လားမြည်ပဲကွဲတယ်မြည်ပဲကွာတယ်နော်အဲ့တော့အချင်းချုပ်လိုက်တော့ရုပ်ငယ်လားကဲရလာတဲ့ခန္ဓာရုပ်ကြီးပြိတ္တကြီးမပေါက်ပြန်ဘူးလားပေါက်ပြန်တာပေါ့ပေါက်ပြန်တာလက်တွေ့သိချင်းငယ်ကရုပ်ကြီးရှိသေးလားရှိပါပါခင်ဗျာအဲ့တော့မရှိတော့တာကတီးနေလို့လားပေါက်ပြန်နေလားပေါက်ပြန်နေလို့ပါအဲ့ဒါပေါက်ပြန်လဲဆိုရုပ်ကြီးကြီးပေါက်ပြန်တာသိကြသွားပြီလားကဲကိုရဲ့စိတ်ကလေးမပေါက်ပြန်နဲ့ပေါက်ပြန်နေဗျာတစ်စက္ကန့်တွင်းကိုခင်ဗျကလေးပေါင်းညောင်ပြောင်းသွားဖြစ်တာစိတ်ကမှန်ပါဗျာကဲစိတ်ကမပေါက်ပြန်ဘူးလားပေါက်ပြန်ပါဗျာခုတညိုးတော်ကြတညိုးခုဒီနေရာဒေါသဖြစ်ပြီမဟုတ်နေရာပြောရင်ပြောတာကိုနေရာပြောနေပြီမဒီနေရာဒေါသဖြစ်ရင်ဖြစ်တာကဲစိတ်မပေါက်ပြန်ဘူးလားပေါက်ပြန်ဒါအမှန်တရားပဲအဲ့ဒီအမှန်တရားကိုတခြားနဲ့ကြည့်အောင်လားညာနဲ့ကြည့်အောင်ကဲရုပ်ကလည်းပေါက်ပြန်နေနာကလည်းပေါက်ပြန်နေပေါက်ပြန်တဲ့သဘောကိုညာနဲ့ကြည့်ရင်မသိဘူးလားသိလိုက်တော့ဒုက္ခအမှန်ဆိုတာမသိကြဘူးလားကဲရုပ်နာဖြစ်ဖြစ်ဘာသစ္စာဒုက္ခဆိုတာတခြားကဆင်းရဲတာသစ္စာဆိုတာအမှန်တရားတခြားနဲ့မြင်သွားတာညာနဲ့မြင်သွားအဲ့ဒီမြင်တဲ့ညာဒီတခြားကမဲ့ဒါဆိုတို့ယောဂီသူတော်စင်ရဲ့ခန္ဓာကြီးဒီပေါက်ပြန်လို့ဒုက္ခသစ္စာအမှန်တို့ယောဂီသူတော်စင်ရဲ့ရင်နဲ့နှလုံးသားထဲမှာတိနေတဲ့သဘောတရားဒီညာအဲ့ဒါကိုမဲ့လို့ခေါ်တယ်ဘာလို့ခေါ်မဲ့လို့ခေါ်ဟောမဲ့ဆိုတဲ့သဘောတရားလေးနဲ့တွဲလာရင်တော့သိကြပြီတို့ခွဲရတော့မယ်ဆိုအဲ့ဒီရေးတော်ပုံကိုကိုသိထားရင်နောက်တတ်ရှစ်လာမဲ့ခန္ဓာတရားမဖြစ်အောင်ဆိုရင်ရဲ့ကြည့်တဲ့ဇာတ်တော်ခုကိုသူနိုင်နေရပဲ။မနေရမလားတရား။နေရမှာလောဘတွေနေနေရမယ်။ဒေါသတွေနေနေရမယ်။မောဟတရားတွေတဏ္ဏမာနဒိဋ္ဌိပပ္ပစ္စတရားတွေဒီအဲ့ဒါတွေကိုနဲတဲ့နဲ့ရော့တဲ့ရော့သွားအောင်ကိုပြိတ္တိမဲ့နဲ့မတတ်မလားတတ်။ကတ္တကြီးခန္ဓာဖြစ်ပြပါသစ္စာ။ကတိတဲ့ညာသူနဲ့သူနဲ့တိုက်သွားပြီဆိုရင်အကြောင်းမှန်တရားတွေမသိဘူးလားသိပါရဲ့တခြားလားသမုဒိယသမုဒိယငြိမ်းတော်မှာတော့ဒုက္ခကသိပြီပေါ့ဗျာမသန္တာဒုက္ခသိသွားတာအဲ့ဒါပဲတို့ယောဂီသူတော်စင်တွေတွဲလာရင်ခွဲရမယ့်အရေးတော်ပုံကိုသိအောင်လုပ်တော့ဘလို့မလားလောပါမလားမသန္တာသိသွားတာကဲခန္ဓာပြည့်ပြည့်ပါသစ္စာသိတဲ့ညာသိသွားတာကသောခန္ဓာမလာတာကဒီလိုလားဆိုတာတခြားလားနိဗ္ဗာန်ပါအဲ့ဒါအမှတ်တာဒီနေ့တရားတွဲလာလို့ခွဲရင်အဲ့ဒီရေတော်ပုံသာညံကဲ့ရင်
ဒုက္ခသိမ့်ပြီအဲ့ဒါသိအောင်မကြိုးစားမှာကြိုးစားပါကြိုးစားကြပါလို့အထက်ထက်ကာကာကိုပြိသက်ရေးတိုက်တွန်းလို့ဆိုပြီးတော့ကဲချိန်စေးပြီတော်ကြအောင်ဆိုဘာလို့လဲ